တော်ရတာဆွေးနွေးချက်တွေမှာဆိုလို့ရှိရင်သူရဲ့ခေါင်းစဉ်တစ်ခုတစ်ခုရင်းစီလိုက်တာဒီတိုင်းရင်းသားမီဒီယာတွေရဲ့အကျိုးအတွက်ကိုပဲရေရှည်အကျိုးအတွက်ကိုပဲထည့်သွင်းဆွေးနွေးပြီးတော့ရေးဆွဲသွားတဲ့အထံမျိုးကြောင့်လို့ကျွန်မအရင်နှစ်တွေထဲဆာလို့ရှိရင်ကျွန်မအနေနဲ့ကအာရမှုရှိတယ်ပေါ့နော်ကိုရှိတယ်လို့တော့ကျွန်မပြောချင်ပါတယ်ဘာလို့ဆိုတော့ရေရှည်တည်တံ့မှုအတွက်ကိုလည်းသွားဖို့အတွက်ကိုလည်းလမ်းကြောင်းနေလို့တဲ့ဥပဒေပိုင်းဆိုင်ရာရတာဆွေးနွေးတော့ရှိတယ်နောက်သတင်းချဲ့လက်ရယူမှုတွေလုံခြုံရေးတွေအစကျွန်မတို့ကထည့်သွင်းဆွေးနွေးရတဲ့အခါကျတော့ဒါကကျွန်မအနေနဲ့ကတော့ဒါအရန်တိကျပြီးတော့ဟိုတော့တေချာရေးဆွဲထားတဲ့ပုံစံမျိုးပေါ့မြို့သမီးခန္ဓာရင်လည်းပါတာပေါ့အဲ့ဒီအနေထားမျိုးမှာတော့ကျွန်မကပြန်ချုံကုန်မယ်ဆိုလို့ရှိရင်ကျွန်မပါဝင်မှုအနေနဲ့ရောဖြစ်စီကျွန်မကိုယ်တိုင်တက်ရောက်ဆွေးနွေးခွင့်ရနေဖြစ်စီပေါ့နော်ဒီနီလာခံတစ်ခုလုံးကိုကျွန်မကျင်းတဲ့အားရမှုရှိပါတယ်လို့ပြောချင်ပါတယ်အဲကျွန်မတို့ဒီလိုနီလာခံပထမရက်မှာဒီလိုဟိုပေါ့နော်ဒီ ATA ရောဒီနဲ့ DVB သတင်းထောက်ကနေပြီးတော့ရှမ်းပြည်နယ်မှာလို့ပေါ့တော်ပြောတဲ့ဒင်းရယူခြင်းအပြင်အစိုးရတမန်တော်ရဲ့ဘာခံရတာပေါ့နော်ဒါကကျမတို့ကိုပို့ပြီးတော့ငကိုစိုးရင်ကျရှိထားတဲ့ဟာကိုပို့ပြီးတော့တော့မှသတိတရားကြီးစေတယ်နောက်ပြီးတော့ချိန်ချမှုတစ်ခုလိုမျိုးတော့ပြန်ပြီးတော့စိုးရင်မှုဖြစ်ရတာပေါ့နော်ဆိုတော့ဒါကတကယ်ဟိုဟာပေါ့ AR reloaded TV လို့မီဒီယာကြီးတွေပေါ့နော်ကျမတို့ ethnic media နဲ့ဆားလို့ရှိရင်ဒါတော့မှဟိုဒါမျိုးတော့မှဖန်ခံရတယ်ဆိုတဲ့ခါကျတော့ကျမတို့အတွက်ကပို့ပြီးတော့လုံခြုံမှုမရှိဘူးပေါ့နော်ကျမတို့ data ခြေဆိုင် media တမားတွေပို့ဆိုးတယ်ဟိုဝေးလံတဲ့ဒေသတွေမှာဆိုလို့ရှိရင်တဦးလဲသွားယူရတာမျိုးရှိတဲ့ခါကျတော့ကျမတို့အရန်ဆိုးရင်ရတယ်ဆိုတော့ဒီကိစ္စမျိုးနောက်ဟိုဟာတတိတရားရှိရှိနဲ့လောက်ဆောင်သွားဖို့အတွက်ကျမတို့မြောင်းထုတ်ပြလိုက်တယ်လို့ဖြစ်တော့ပြောစင်တာဒီတစ်ခေါက်ဆိုရင်ကျွန်တော်တို့၅ချိန်မြောက်မှာကျွန်တော်တို့ဒီပြည်တော်စုဝင်ကြီးခေါ်တဲ့တက်ရောက်တော့တွေ့ရတယ်ဒါအောင်မြင်မှုတစ်ခုလို့ပြောလို့ရတယ်ပြီးတော့ကျွန်တော်တို့ဒီအစိုးရဌာနအသီးသီးကဝင်ကြီးတယ်ဆိုတော့ကဲပြည်နယ်ဝင်ကြီးပါကျွန်တော်တို့ဒီမှာလာတက်တယ်ဆိုတဲ့ဟိုဟာဒါဟာတိုင်းရင်းသားမီဒီယာတွေကိုအတိမတ်ပြုတယ်အစိုးရဘက်ကအတိမတ်ပြုတယ်ဆိုတော့သဘောတည့်အောင်တော့ဒါအောင်မြင်တယ်လို့ပြောလို့ရတယ်ဆိုတော့ sustainability လို့ပြောရင်ဒါကပထမဆုံးအတိအမတ်ပြုမှုဆိုတော့ခေါင်းစဉ်အရန်အရေးကြီးတယ်ဆိုတော့အဲ့နောက်ပိုင်းက sustainable ဖြစ်ဖို့ကလွယ်သွားလိမ့်မယ်ဒီဆွေးနွေးပွဲကတော်တော်လေးကိုအားရပါတယ်ဘာလို့အားရတယ်လို့ပြောရလဲဆိုတော့အခုခုနတော့ကျွန်တော်ပြောလို့ပေါ့နော် media transaction ဖြစ်နေတဲ့အချိန်မှာကျွန်တော်တို့တိုင်းရင်းသားအများစုကမိမိပါတာစကားကိုအခြေခံတဲ့print media ကိုပဲလှုပ်လာခဲ့တယ်။ဒီအချိန်တွေက print ခေတ်မဟုတ်တော့ဘူး။အမေရိကန်မှာနာမည်ကြီးတဲ့တတိယနေတော်မှဂျာနယ်တွေတော့မှရက်သွားတယ်။အဲဆိုရင်ကျွန်တော်တို့တိုင်းရင်းသားဒေတာမှာလှုပ်နေတဲ့ဂျာနယ်တွေကရေရှည်မှာအလုပ်မဖြစ်တော့ဘူး။ဒါကြောင့်မို့လို့ကျွန်တော်တို့ဒီလာရောက်ဆွေးနွေးတဲ့ပညာရှင်တွေစီကနေပြီးတော့မှအတွင်ကူပြောင်းမှုအဲမှာတိုင်းရင်းသားတွေလည်းခက်မြန်မြန်ဆုံးဖြတ်ပြီးတော့မှပါဝင်ဖို့အဲ့ဒါတွေပါဝင်လာတော့ရှင်းပြောလို့ရှိရင်တချို့တည်င်းဌာနတွေအိမ်လည်းအိမ်နေမှာဒီလိုမျိုးကြားရတော့노ထလာတယ်အဲအကြောင်းမို့လို့ဂျင်နာအားရတယ်လို့ပြောလို့ပါတယ်ခင်ဗျအဓိကရတဲ့ research ကအခုကာလကဘောနော်အခုကာလကဘယ်လိုပြောရမလဲဒီကျွန်တော်တို့ဒီပြီးခဲ့တဲ့20-20တော့ဆိုလို့ရှိရင်ကျွန်တော်တို့ဒီတိုင်းမီဒီယာနဲ့ပတ်သက်ပြီးမှဟိုစားကျွန်တော်တို့အကူအညီထောက်ပံ့မှုတွေအများကြီးပေးခဲ့တာတွေရှိတယ်ဘောနော်နိုင်ငံတကာဆိုတော့ဒါမဲ့ဒီနောက်ပိုင်းမှာကျတော့ဘယ်လိုပြောရမလဲဥစားဒီအကူအညီထောက်ပံ့မှုတွေကတော်တော်လေးကိုဥစားကျလာတယ်နောက်ပြီးတော့ဥစားစိန်ခေါ်မှုတွေလည်းတအားများလာတယ်ဘောနော်ဒါမဲ့ဒီပေါ်မှာဒီတိုင်းသားတွေရဲ့စိန်ခေါ်မှုကိုဒီနိုင်ငံတကာဒိုနာတွေကလည်းတို့ဥစားတော်တော်လေးတည်သွားတယ်လို့ကျွန်တော်တို့အဲ့လိုယူဆတာဘောနော်အဲ့ဒါကျွန်တော်တို့ရဲ့အမြတ်လို့ကျွန်တော်တို့ထင်တယ်ပေါ့နော်ဒါက၅ချိန်မှဖြစ်နေပြီ၅ချိန်မြောက်တိုင်းရင်းမီဒီယာညီလာခံမှာကျွန်တော်တို့ပါလာတာက၄နှစ်ရှိပြီအကျိုးကျေးဇူးတစ်ခုကကျွန်တော်ကပို့ပြီးအချိန်ဆက်ရှိတယ်ပို့ပြီးဥမာတစ်ခုခုဖြစ်ပြီဆိုရင်ကျွန်တော်ကပို့တည်လာတယ်နောက်တစ်ခုပြင်ရပြောရမယ်ဆိုတော့ဥမာ network တွေပို့ဖြစ်လာတယ်ပြီးလို့ရှိရင်နောက်တစ်ချက်ကဒီနိုင်ငံခြားကမြန်မာပြည်ကိုရောက်လာတဲ့အလှရှင်တွေနဲ့ကျွန်တော်ကဒိတ်ချိတ်ဆက်တွေးလို့ရတယ်ပြလို့ရှင်သူတို့ဆီကကိုကအကူအညီမရနိုင်တော့မှသူတို့ဆီကနေပညာတွေရနိုင်မယ်နောက်တစ်ခုကကျွန်တော်တို့ကတိတ်အမရသေးတာတစ်ခုကဘာလဲဆိုတော့ဒီတိုင်းသားမီဒီယာညီလာခံပြောပြီးတော့တကယ်လက်တွေ့မှာဒီတိုင်းသားမီဒီယာတွေရှိတဲ့နေရာတွေရဲ့ဟိုကျန်တဲ့ခုနလိုပြောနေတဲ့စင်ကောင်မှုအခက်အခဲတွေအဲ့လောက်ထိကူညီပေးနိုင်တဲ့အပိုင်းမျိုးတော့ကျွန်တော်ကတော့အခုထိတော့တိတ်အလောက်ထိတော့မတွေ့သေးဘူးဒီ Enemy Media Conference ကိုကျွန်တော်တို့ဒီနှစ်ပါတော့ပေါ့နော်အခုလုပ်နေတဲ့ဟာကထိရောက်မှုရှိသလားကျွန်တော်ကျင်းနေမှုရှိသလားဆိုတော့ကျွန်တော်ရှင်းရှင်းလေးပြောနေဆိုတော့ကျွန်တော်တိတ်အားမရဘူးပေါ့နော်အားမရဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့လုပ်နေတဲ့ပုံစံကမနှစ်ကနဲ့ဒီနေ့ကလုံးဝဟိုဟာပေါ့အတူတူပဲပေါ့နော်အတူတူပဲဆွေးနွေးတဲ့အကြောင်းအရာကလည်းအတူတူပဲ implementation လောက်တာလည်းမရှိတော့ပါဘူးเนาะ
machine lo ba bi su lo athu thiphin chano lo media chano lo di time da media ri ne ne wa bo no ne ne te ngai de wa media ri twet lo chano lo di yin bon dai along su si long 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 along the bo tu ni de ha bo no a lo myo chano lo song pye de ha de ha chano lo twet thi yo mu shi la so ko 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 ne chano tong tam mi no a lo ji thi yo mu mu shi wo di ha chano khma chi chano twet chi de twet chi lo di conference phim nyau nai aw bo no di nai yan cha di dunari yo akong long yo chano khma chi de lo ro ting ta thong wan chin lo ro kong me lo chano tin a ne song ga ne ting ga ya bo no ting ga ya lo kong le so lo di ting ga ya kong ya ta ne eh di kong ja sain ne chano ro ye a chu le ya lak ka chano ne ne analysis chano lau chi lai ro tai a me ya bo no